လျပြားနိုင်ငံပင်ကသီအရှေ့ပိုင်းမြို့ပြင်ရှိနေရာတွေကိုဇူလိုင်လ21ရက်နေ့ကပြင်သစ်စစ်လေယုံတွေကပုံကျဲတိုက်ခိုက်ခဲ့တာကြောင့်စစ်သွေးကြော16ဦးသေဆုံးခဲ့တယ်လို့လျပြားအာဏာပိုင်တွေကပြောပါရယ်စစ်သွေးကြော်တွေဟာပြင်သစ်လေတဲရဲ့ပုံကျဲတိုက်ခိုက်မှုကြောင့်အနီးအနားရှိအက်ဂျာဘီယာကိုဆုတ်ခွာသွားကြတယ်လို့အာဏာပိုင်တွေရဲ့ပြောကြားချက်အရသိရပါရယ်လီဗျားမှာပြင်သစ်စစ်သား3ဦးသေဆုံးခဲ့တယ်လို့ဇူလိုင်လ20ရက်နေ့မှာပြင်သစ်အစိုးရကဒီလင်းထုတ်ပြန်ခဲ့ပါတယ်။ဒါဟာပြင်သစ်တပ်ဖွဲ့တွေကအာဏာရှင်မိုမာဂရာဘီကိုစန့်ကျင်တိုက်ခိုက်ခဲ့တဲ့စစ်ပွဲတွေကလည်းပထမဆုံးအကြိမ်ထုတ်ပြန်မှုဖြစ်တယ်လို့စင်ဝါသတင်းရသိရပါတယ်။ဒီသတင်းကိုခိုင်ဆန္ဒကျော်မှဘာသာပြန်ဆိုထားတာဖြစ်ပြီးတင်ဆက်သူကျွန်မတဲဆူအောင်ပါ။